Okay, ဒီတကနာမှာမိတ်ဆွေတို့ကျွန်တော်က PHP နဲ့သူ့ရဲ့ရှင်ပြိုင်ဘက်တွေအကြောင်းပြောချင်ပါတယ်။ PHP က web development ဘာလဲရပေါ့ဟုတ်နော်။ web develop လုပ်ဖို့အတွက် server မှာ back end ကျွန်တော်တို့ website ကို back end develop လုပ်ဖို့အတွက်အသုံးပြုတာပေါ့နော်။ server နဲ့ခြေစပ်မယ်ပြီးတော့ database နဲ့ခြေစပ်မယ် data တွက်ချက်မှုရှိမယ် user authentication တွက်ချက်မယ်ပြီးတော့ user authenticate ဖြစ်တဲ့ user alike level alike data တွေကိုပေါ်ပြမယ်။စသဖြင့် server ဘက်မှာ PHP ကအလုပ်လုပ်တယ်ဆိုတော့မိတ်ဆွေတော့အချက်အမြတ်တော့တည်ပြီးဖြစ်လိမ့်မယ်နော်။အဲ့တော့ PHP လိုပဲအခြားပါတဲ့တွေရောမလုပ်နိုင်ဘူးလားလုပ်နိုင်ပါတယ်ကျွန်တော် Power တို့ Apptic Server Page ဖြစ်တဲ့ Microsoft ရဲ့ ASP.NET တို့ဒါတွေကလည်းသူတို့ CoFusion လို့ CoFusion ဆိုတာဈေးနည်းနဲ့ကြည့်ရ PHP နော် PHP ရဲ့ PHP မပေါ်ခင်ကပေါ်တာအဲ့တော့ CoFusion လို့စားဖြစ်ဒီလိုဘာတွေရတယ်လဲရှိတယ် PHP လိုပဲ Backup Server မှာအလုပ်လုပ်နိုင်တဲ့ဘာတွေရတယ်ပေါ့နော်အဲ့လိုပဲကျွန်တော် Java EE လည်းကျွန်တော်ရှိတယ် Java EE လည်းရှိလို့နောက် Python JMeter နဲ့ Node.js ဆိုပြီးတော့ရှိတယ်နော်အဲ့တော့ PHP ကဒီအဖွဲ့နဲ့ရှင်တော်တော်များများထက်အမြဲတမ်းမြင့်နေတာမိတ်ဆွေတို့တွေ့ရနေပြီတော်တော်များများထက်ဆိုတာဥပမာပေါ့ PHP နဲ့ Power နဲ့ရှင်ရင်တေချာပါပဲဘာတူမဆိုခုခေတ်မှာ PHP ကိုရွေးသွားမယ်Microsoft Active Server ပြီး C# တမားတွေကလွယ်အားလုံးက PHP ကိုပဲရွေးလိမ့်မယ် CoFusion တမားတွေကလည်းတခြားတွေပဲ CoFusion ကအခုဆိုပျောက်တော့လောက်အောင်ရှိနေပြီ PHP ကိုပဲရွေးလိမ့်မယ်ပြဿနာမရှိဘူးဒီတိ PHP ကကောင်းနေတယ် G2E နဲ့ရှင်ပြီးတော့ PHP ကို PHP ကိုရှင်တဲ့ခါမှာ PHP က G2E တမားတွေကသူကဘာလို့လဲအခုကျွန်တော်ပြည်ပနိုင်ငံတွေမှာတော့သူက stable ဖြစ်တဲ့လုပ်ငန်းစဉ်တို့ banking လုပ်ငန်းစဉ်တွေတန်းပေါင်းများစွာပေါ့ဗျာဟိုလူပေါင်းများစွာကျွန်တော်တို့တော့ဟို website ကိုဝင်ပြီးအသုံးပြုနေတဲ့ website တွေလုံခြုံရေးအရေးကြီးတဲ့ website တွေကတော့ G2E ကိုရွေးကြတယ်PHP ကတော့အများစုအားဖြင့်အသုံးပြုတယ်ဗျာဥပမာပေါ့ G2E ကကျွန်တော်တို့15000ခန့်လုံးတော့အသုံးပြုရင် PHP က85000ခန့်လုံးတော့အသုံးပြုတယ်အဲ့တော့ G2E ကတော့မကောင်းဘူးတော့မဟုတ်ဘူးအခုတတိမိတ်ဆွေတို့ကျွန်တော်တို့တွေ့ဘူးတယ် internet banking တွေအခုငွေထုတ်တဲ့ set တွေဒါတွေအားလုံးကအသုံးပြုပြီးတော့ server နဲ့ update လုပ်တယ်ငွေကြေးရ update လုပ်တာတွေအားလုံးကကျွန်တော်တို့က G2E နဲ့ပဲအလုံးလုံးနိုင်တော့ okay လုံခြုံရေးအရင်ကောင်းတယ်ပြီးတော့ threat တွေအများကြီးခေါ်သွင်းရတယ်လုပ်ငန်းစဉ်မျိုးဆို PHP ကမကန့်ဘူးနော်အဲ့အချိန်ကျတော့ G2E ကိုရွေးရတယ်ဒါပေမဲ့ loss တယ်ကျွန်တော် currently ပေါ့ဗျာ website ပေါ့100ရှိမယ်ဆိုရင်90ရတော့ PHP နဲ့ရေးထားတာအခြား30ရတာဒီဘက်ကဘာလဲရေးနေတဲ့ရေးထားအောင်နော်အဲ့တော့ G2E ကမကောင်းတော့မဟုတ်ဘူးဆရာကြီးပါပဲဒါပေမဲ့ PHP နဲ့ရှင်ကျတော့အသုံးပြုမှာနည်းတယ် G2E နဲ့ website တွေကတော့လုံခြုံရေးအရေးကြီးတဲ့အထူးကုမ္ပဏီအကြီးကြီးတွေသုံးတာပေါ့ဗျာနော် G2E ကို okay အဲ့မှာကျွန်တော် Python နဲ့ PHP နဲ့ရှင်းဖို့ရောက်လာပြီ Python ရဲ့ Django framework ဒီ Django လား Django လားဘယ်လိုထွက်တာလဲမသိဘူးအဲ့တော့ဒီဟာနဲ့ PHP နဲ့ရှင်းရင်တော့ Python တမားတွေကတော့ PHP ကိုနည်းနည်းအထင်တေးကြတယ် Python ရဲ့ Django ကိုပဲအကောင်က Django ပေါ့ဗျာနော်အဲ့ Django framework ကိုသုံးပြီးတော့ပဲသူတို့က deploy လုပ်ကြတယ် popular ဖြစ်တာကတော့ Django နဲ့ပတ်သက်ပြီးတော့သုံးတာ10ယောက်လောက်ဆိုရင် PHP နဲ့ပတ်သက်တာသုံးတာအယောက်90လောက်ရှိတယ်အဲ့ထက်တော့များပါတယ်95လောက်ရှိတယ်ပေါ့နော်Okay Python တမားတွေက Python ရဲ့ Django framework နဲ့နှစ်တက်နေကြတယ်နော်အဲ့တော့နောက်ဆုံးတစ်ခုကျွန်တော်ပြောချင်တာကတော့ Heddy Node.js Node.js နဲ့ PHP ရှင်တဲ့ခါကျရင်တော့ PHP ရဲ့ဟို PHP ရဲ့ဘယ်လိုလဲထိုင်ကွန်ကရွေ့သွားတယ်နော်ထိုင်ကွန်ကရွေ့သွားတော့ Node.js ကိုမရှင်နိုင်ပါဘူး PHP နဲ့ Node.js ကအစတရာပုံမြန်ပါတယ်အစတရာပုံမြန်တယ်တရားရခိုင်လုံးအပြည့်ပုံမြန်တယ်နော်အစတရာပုံမြန်တယ် Node.js ကအဲ့လိုပဲကျွန်တော်အခု YouTube တို့မိတ်ဆွေတို့ Favor တော့ YouTube တို့နောက်ကျွန်တော်တို့ဘာနဲ့ပတ်သက်ပြီးလို့လဲဆိုတော့ငွေကြေးနဲ့ပတ်သက် PayPal တို့ YouTube တို့ PayPal တို့နောက် Yahoo တို့အားလုံးကဒါတုံးထားတာ Node.js တုံးထားတာမင်းတို့ YouTube ကိုကြည့်ရမလားကမ္ဘာမှာတန်းတဲ့ချီတော့လူတွေ YouTube ကိုဝင်ကြည့်နေတာအဲ့ဒါအားလုံးထိန်းချုပ်တာဒီ Node.js နဲ့ server side က client side က JavaScript framework ဖြစ်တဲ့ Node.js နဲ့ထိန်းချုပ်တာเนาะအခုနောက်ပိုင်းနာမည်ကြီးလိုက် Minster ဆိုတာလဲ Node.js ရယ် AngularJS ရယ် Express.js ရယ် MongoDB ရယ်တွဲပြီးအလုပ်လုပ်တာเนาะအခုနောက်ပိုင်းတော့ခက်ကပြောင်းသွားပြီအားလုံးက Node.js ဖြစ်လာပြီဒါပေမဲ့ Node.js ကလည်းအားနှစ်ချက်တစ်ခုရှိတယ်အဲ့အားနှစ်ချက်တစ်ခုကြောင့် PHP ကိုဆက်ပြီးအသုံးပြုနေလူတွေလည်းရှိသေးတယ်ဒါပေမဲ့ real time data streaming လို့အတက်ပါအဲ့အချိန်မှာဆိုရင် PHP ကသုံးလို့မရပါဘူး Node.js မှာကိုသုံးလို့ရပါတယ်ဒါအောင်မစ်ဆိုတဘောပေါက်ချင်မပေါက်နိုင်မယ်ဒါနောက်ပိုင်းကျရင် Node.js ရဲ့အနှစ်တာရတွေကိုသိလာမယ်အခုကျွန်တော်တို့လည်းတော်တော်များများတော့ကျွန်တော်တို့ website တွေအားလုံး node.js နဲ့ရေးနေတယ် real time data streaming gain တွေအားလုံးလည်းကျွန်တော်တို့ရေးတဲ့ gain တွေအားလုံးလည်း node.js နဲ့ရေးတယ်ကြိုရင်ကျွန်တော်တို့ရဲ့ကုမ္ပဏီမှာဝင်ကြည့်လို့ရတယ်ကျွန်တော်တို့ရဲ့ sentinel code company private မှာတင်တဲ့မှာလည်းလာပြီးလာကြည့်လို့ရတယ်ကျွန်တော် node.js နဲ့ရေးထားတဲ့ project တွေနော်အဲ့တော့ node.js ကတော့ php ကိုတနားရလို့ပြောလို့ရတယ်အစင်မှာရှိတယ်တို့ပြီးဒီ node.js မှာလည်းသူက condition တစ်ခုရှိပါတယ်အဲ့ဒီ condition ကြောင့်ပဲ php ကိုဆက်သုံးနေရတဲ့အခြေအနေမျိုးလည်းရှိတယ်နော်နောက်တစ်ချက် node.js ကိုကျွန်တော်တို့ပြင်ရင်းမှာကြွန့်ကျင်မှုမရှိသေးဘူးလုံး
งว่าไอ้จำไม่รู้จะเอา PHP ไว้อาจจะหนีจ่าเลย PHP ไว้เหมือนพุ่งหนีจ่าโอเคนะไอ้เราโหพี่อะไรลุยพี่อะไรลุยอะไรตัวรู้ชวนเจเนียบาร์อะไรตัวรู้ตีเจบาร์อะไรตัวรู้ทีมีข้ามิชีเจบาร์อะไรจะเอาไม่พี่จ่าเลยนู่นโดจีเอสมาพี่จ่าไอ้จำไม่รู้เนี่ยมันเป็นจีวูปีเรามาแล้วถ้าพี่แม่กระบาลออกมาแล้วจะเอาลูกขอร่า PHP มาเลยนู่นโดจีเอสมานู่นโดจีเอสมาปูมีอาบาร์เลยลูกขอร่าပြာပြီးတော့စီးလုံးရဆိုရင်လည်း node js မှာပူရပါတယ် php မှာကအာ node js မှာတလားကနှိပ်ပါတယ်เนาะအဲ့တော့ node js ကတော့ဆရာကြီးပဲ php ကိုဖြိုမဲ့ကောင်ဒါပေမဲ့ဒီလိုမှတော့ကျွန်တော်မသိချင်ဘူးတော့